ဇူလိုင်လ၄ရက်နေ့ကကျင်းပခဲ့တဲ့ UK ရွေးကောက်ပွဲမှာ Labour Party အနိုင်ရရှိသွားပြီးဖြစ်စ်မှာတော့လက်ဝဲညွန်ပေါင်းအဖွဲ့ကတွတ်တော်မှာနေရာအများစုနဲ့ဦးဆောင်နေပါတယ်။ဒါပေမဲ့ပထမအကြော်ရွေးကောက်ပွဲမှာဦးဆောင်ခဲ့တဲ့ဖြစ်စ်လက်အောက်ဆုံးပါတီအနာကလည်းယခင်ရွေးကောက်ပွဲတွေထက်အမတ်နေရာပိုပြီးရရှိလာတယ်။ဥရောပသမဂ္ဂပါတီပါမှာတော့လက်အောက်ဆုံးပါတီတွေကအမတ်နေရာ920ရှိတဲ့အနေနဲ့လေးပုံပုံနီးနီးအနိုင်ရရှိလိုက်ကြပါရွေးကောက်ပွဲတွေကပြနေတဲ့ UK နဲ့ဥရောပနိုင်ငံရေးလမ်းကြောင်းကဒီမိုကရေစီနဲ့လူ့ခွင့်ရေးပေါ်မှာဘလို့များတည့်ရောက်မှုရှိနေမှာလဲ။ဒီကြောင့်ဆွေးနွေးပေးဖို့ကျွန်တော်ဖိတ်ခေါ်ထားသူကတော့ BBC မြန်မာပတ်အကြီးစားဌာနမှူးဒေါက်တင်ထားစွေဖြစ်ပါလေ။ UK ရဲ့ရွေးကောက်ပွဲရလဒ်တွေကိုကြည့်နေတယ်။လက်အားဆုံးနိုင်ငံရေးရဲ့အနေအထားကို short တွေ့လို့ရပြီလို့ပြောလို့ရတယ်။အဲ့လောက်ကြီးတော့လည်းမဟုတ်ပါဘူးဆရာရဲ့ဘာဖြစ်လို့လဲဆိုတော့ Reform UK ကအမတ်နေရာအနည်းငယ်နိုင်နေခါလုံးဝခါတိုင်းလုံးဝအသိမှတ်ပြုမခံရတာတဲ့ဆိုင်တော့နည်းနည်းလေးတွတ်တက်မှုရှိလာတယ်နောက်ပြီးတော့မဲပေးတဲ့ဒီအချိုးအစားကိုကြည့်ရင်လည်းသူ့ဘက်ကမဲတော်တော်များများလေးရလာတာကိုရောက်လာတာကိုတွေ့ရတယ်သို့တော်လည်းပဲ Reform UK ကလက်ရဇွန့်ရောက်ပါเนาะဘာဖြစ်လို့လဲဆိုသူကအစွန့်ရောက်လို့တော့အစွန်းရောက်တယ်ဆိုဒီလိုပါသူကလူပြိုကြီးဆိုးရေးဝါဒเนาะနောက်ပြီးတော့နိုင်ငံခြားသားတွေကိုသူလက်မခံဘူးနောက်ပြီးတော့LGBT တွေလက်မခံဘူးအဲ့တော့ဒီအခုလက်ရှိဖြစ်နေတဲ့ကဘာကြီးကသွားနေတဲ့ပုံစံနဲ့သူတို့ရဲ့အယူဝါဒတွေကတခြားစီဖြစ်နေတယ်အဲ့တော့လူတွေကတလောက်လက်မခံနောက်တစ်ခုက Nigel Farage ဒီ Reform UK ရဲ့ခေါင်းဆောင်ပေါ့သူကပါလီမန်ထဲကနေပြီးတော့ဒီဒုတိယအခုအတိုက်ခံပါတီဖြစ်သွားတဲ့ Conservative Party ကိုတခါတည်းဒီဖြုတ်ချပြီးတော့ Reform Party ကအဓိကအတိုက်ခံပါတီကြီးဖြစ်လာစေရမယ်ဆိုပြီးတော့ကြိမ်ကြုံးဝါပြီးတော့ကိုပါလီမန်ထဲရောက်လာတာဒါပေမဲ့လက်တွေ့မှာမဖြစ်နိုင်ပါဘူး Conservative Party ကအတိုက်ခံအနေနဲ့ဆက်ပြီးတော့ရှိနေဦးမှာပါโอเคဆရာမ UK မှာ Labour Party အနိုင်ရရှိတယ်เนาะပြင်သစ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ New Popular Front လို့ပြောတဲ့လက်ဝဲညွန်ပေါင်းအဖွဲ့ကပါလီမန်မှာအမတ်နေရာအများစုဒါရရှိသွားတယ်ပေါ့လေ။ဒါပေမဲ့ဂျိုင်းထဲမှာပဲလက်ရဂျွန်ပါတီတစ်ခုဖြစ်တဲ့เนาะသူတို့ရဲ့မဟာမိတ်ပေါ့နော်အမျိုးသားမဟာမိတ်အဖွဲ့ကပါလီမန်နေရာ140လောက်ရတယ်ဆိုတော့တော်တော်အရေးပါတဲ့အမတ်နေရာတွေကိုလည်းရရှိသွားတယ်။ဒီပြိုင်ထဲမှာပဲဥရောပပါတီမှာရွေးကောက်ပွဲတွေမှာလည်းလက်ရာဇွန်နိုင်ငံရေးပါတီတွေကအနိုင်ရရှိသွားတာတွေတွေ့ရတယ်။ဒီတော့ဥရောပမှာရှိနေတဲ့နိုင်ငံရေးလမ်းကြောင်းကဘယ်လိုသွားနေလဲ?ဒီမိုကရေစီနဲ့လူ့ခွင့်ရေးပေါ်မှာချိန်ချမှုတွေရှိလာနိုင်တယ်လား?လူတွေဘာလို့ထောက်ခံတယ်လဲဆိုတော့အထူးသဖြင့်ဒီဥရောပမှာပေါ့ဒီNorth Africa ပေါ့နော်အာဖရိကတိုက်ရဲ့မြောက်ပိုင်းကနိုင်ငံတွေကနေပြီးလူတွေကူလာတယ်နောက်ပြီးတော့ဆီးရီးယားကစစ်ဖြစ်နေတဲ့ဆီးရီးယားနိုင်ငံလူတွေစစ်ပြေးဒုက္ခတွေရောက်လာတယ်အလုတ်ကန်ရှားပါးတဲ့နိုင်ငံတွေအလုတ်ကန်လိုချင်လို့ပေါ့အဲ့ဒီသူတို့တွေကလေတွေနဲ့ရောက်လာတယ်မတရားမဝင်တဲ့နီးနဲ့ရောတရားဝင်တဲ့နီးနဲ့ရောရောက်လာတယ်အဲ့တော့အဲ့ဒါကိုဥရောပမှာရှိတဲ့လူတွေကတော်တော်လေးကိုစိတ်ပြတ်သွားတယ်စိတ်ပြတ်နေကြတယ်စိတ်ပြတ်တာဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ identity ပေါ့နော်သူတို့ရဲ့ဒီအမျိုးသားရေးလက္ခဏာပေါ့နော်ဒါတွေကိုဆုံးရှုံးသွားမှသူတို့စိုးရိမ်နေကြတယ်အီတလီဝင်ကြီးချုပ်ပေါ့နော်ဂျီโอဂျီယာမယ်လိုနီယာဆိုလို့ရှိရင်သူဆိုဖွင့်ကိုပြောတာဒီမိုက်အင်မီဂရေးရှင်းပေါ့နော်ကိုသူတို့တားမြစ်တဲ့အနေနဲ့ရေရက်ကိုအသုံးပြုလို့အသုံးပြုရဖို့လိုအပ်လို့ရှိရင်အသုံးပြုမယ်အဲ့ဒီအထီတောင်သူကပြောတာအဲ့တော့ဒီလိုပြောတဲ့အခါမှာပြင်သစ်တွေကသိသဘောကျတယ်သူတို့ကဒီလက်ရဇွန့်ရောက်ပါတီတွေသာနိုင်ငံဥဆောင်မယ်ဆိုလို့ရှိရင်နိုင်ငံခြားသားတွေဝင်လာကိုလည်းတားမြစ်နိုင်မယ်နောက်ပြီးတော့နိုင်ငံခြားသားတွေဝင်လာလို့အလုတ်ကန်ရှားပါမှုပြဿနာဖြစ်တယ်ဒါတွေလည်းသူတို့ဖြေရှင်းပေးနိုင်မယ်အဲ့တော့သူတို့ရဲ့ဒီသူတို့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားဒါရီယာလဲပို့ပြီးတော့အေဒီနိုင်ငံသွေးနှောမှုတွေနှဲသွားမယ်ပေါ့နော်အဲ့ဒီသဘောကိုသူတို့ကအဲ့လိုမျိုးတွေးတယ်အဲ့လိုမျိုးတွေးပြီးတော့ဒီလက်ရဇွန့်ရောက်ပါတီတွေကိုသူတို့ကအားပေးလာတယ်အဲ့တော့
ဒီမိုကရေစီပေါ်မှာသူတို့စိတ်ပြက်လာတာလဲစိတ်ပြက်လာတဲ့လက္ခဏာလို့ပြောလို့ရပါတယ်ဒီမိုကရေစီစနစ်ပေါ်မှာဒီမိုကရေစီစနစ်ပေါ်မှာစိတ်ပြက်ရခြင်းအကြောင်းရင်းရလဲဟဲ့လားသူတို့လိုချင်ဒီအထူးသဖြင့် immigration ကိုမတားမြစ်နိုင်ဘူးနိုင်ငံခြားသားတွေဝင်လာတာကိုမတားမြစ်နိုင်ဘူးစိုးရတွေကသိပ်ပျော့လွန်းတယ်လို့သူတို့ထင်တယ်โอเคဆိုสมมุติลักษณะพอดีเนี่ยยุโรปနိုင်ငံนี้ลานจองอย่างส่วนเยอรมันနိုင်ငံอ่อบาก็เตี่ยวหมู่เป็นอย่างชื่อပြန်ကြည့်လိုက်လို့ရှိရင်ဥရောပဆိုတာဒီမိုကရေစီနိုင်ငံတွေစုဖွဲ့ထားတာပဲလေအဲဒီမိုကရေစီစနစ်ကိုသူတို့ဆက်ပြီးတော့လိုလားနေသေးတယ်အဲ့ဒီအတွက်မြန်မာနိုင်ငံမှာလည်းဒီမိုကရေစီထွန်းကားတာကိုသူတို့လိုချင်တယ်မြန်မာနိုင်ငံမှာအခုလက်ရှိကြုံတွေ့နေရတဲ့အကျပ်တဲတွေကိုသူတို့မလိုလားဘူးအဲ့တော့ဒီအခုလက်ရဆွမ်းရောက်ပါတီတွေတက်လာတဲ့အတွက်ဟလာစက္ကစစစ်ကောင်စီအနေနဲ့အတိအမှတ်ပြုခံရမလားအဲ့လိုစပက်ကတွေ့ရင်တော့ကျမတော့မထင်ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်လက်ရဆွံ့ရောက်ပါတီတွေကသူတို့တနိုင်ငံထီထီနေလို့ရတာမဟုတ်ဘူးလေ။ဟုတ်လား။ဥရောပ EU ဆိုဥရောပဆိုတာသူတို့အစုအဖွဲ့နဲ့နေရတာလေ။ဥရောပနိုင်ငံအားလုံးကဒီမိုကရေစီဘက်ကိုသွားနေတာပဲ။ Hungary ပဲကြည့်ပါ Hungary ကသူကအဆွံ့ရောက်ကောင်းဆောင်မယ်နော်။သူကလက်ရဆွံ့ရောက်ကောင်းဆောင်မယ်။သူကနိုင်ငံခြားသားတွေမလိုလားဘူး။သူမှာနော်နော်ပြဘာသာကြားတွေမလိုလားဘူးသို့တော်လည်းပဲသူထီထီလို့သူ့ဟာသူမလိုလားတော့လည်းပဲသူထီထီနေလို့မှမရတာแต่พัฒนาจากเราเลยเราดูดีดีเนโต้อนเนี่ยปะเนาะไต่กี่เดก็มีมีแลดเดียวทุบโผล่ด้วยซีเอต้องใส่ดีมิดเต็มมาอะไรเนาะยุโรปอียูมาสุดโลชิเลยกากวยต้องใส่ตั้มมาเฉยที่ปิดเดียไปสุดเลยนะเราตัวตุนี้เจ็ดเดียเลยสิละเราดูอะไรไอ้ที่โมบัจเจตที่กูซีเอด้วยปูบิปิดเดียเราเรื่องจังแต่พัฒนายูเกเอโดอียูเอโดปะเนาะနိုင်ငံတကာအကူအညီပေးနေတဲ့အကူအညီပေးမှုတွေပုံမှာထိခိုက်မှုရှိလာနိုင်သလားအထူးသဖြင့်မြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုအကူအညီတွေကိုရောပေးနေတဲ့အကူအညီတွေကိုရောထိခိုက်သွားနိုင်သလား Ukraine စစ်ပွဲတုန်းကတော့ Ukraine စစ်ပွဲစဖြစ်ပြီးတော့အရှိန်အဟုန်နဲ့ဖြစ်နေတဲ့အချိန်မှာတော့ဒီလူသားချင်းစာနာမှုထောက်လူသားချင်းစာနာမှုအကူအညီတွေသွားပြီးတော့ထိခိုက်တာတွေတွေ့ရပါတယ်အခုဒီ EU မှာရှိတဲ့ defense budget ပေါ့နော် NATO defense budget နဲ့ကာကွယ်ရေးအသုံးစရိတ်နဲ့ပတ်သက်ပြီးတော့တိုးမြင့်မယ်လို့အားလုံးကဂရိကူတွေဖြူကြတယ်အဲ့တော့ဒီ NATO မှာ budget တွေတိုးလိုက်တယ်ကာကွယ်ရေးအသုံးစရိတ်တွေတိုးပေးလိုက်တဲ့အတွက်ဒီလူသားချင်းစာနာမှုအကူအညီတွေဘက်မှာလျော့သွားမလားဆိုတော့အဲ့လိုတော့မထင်ပါဘူးဘာဖြစ်လို့လဲဆိုတော့သူတို့အသုံးစရိတ်က budget ကတိတန့်တခြားကနေလာတာဆိုတော့လေသို့တော်လည်းပဲပြပဖွံ့ဖြိုးရေးအစီအစဉ်အရာပေးနေတဲ့ budget ထဲမှာတော့တခြားနိုင်ငံတွေနဲ့ခွဲဝေပေးရတဲ့အတွက်ခွဲဝေပေးရတဲ့အတွက်အသုံးစရိတ်လျော့ကောင်းလျော့နိုင်ပါတယ်โอเคသို့တော်လည်းပဲလက်ရှိမှာတော့လျော့တယ်လို့တော့ကျမတို့မတွေ့ဘူးပါမတွေ့ရသေးပါဘူးโอเคสามารถสอดส่องเอาเปียวตัวได้ลุยมุจิแจยีหัวหน้าบ่เนาะดาเนี่ยเสร็จแล้วล่ะพี่เมียนมาနိုင်ငံมาสรุปชื่ออกูปีปอกกูเราถั่วเพียงนี่จ้าได้ทุกข์ได้ดิเลยอันตรายชื่อเลยเราเตรียมวีซ่านี่แน่เลยเราถั่วลาจ้าพี่တော့ยุโรปใต้ดีดิอเมริกันในยุโรปใต้ดีดิมาနိုင်ငံเอกโคลงเวต้องการท้าจ้าได้ลุยอย่างเลยดูเปลี่ยนมาเลยป่ะเนาะสรุปเลเบอร์ตัดลาไปมั้ยลูกแมครอนเนี่ยเจตมาเลยแมครอนเนี่ยเนาะละเว้นจุมองพวกก็อำนาจเนี่ยอำนาจสุยะท้าไปมั้ยลูกไอ้นี่ลูกทุกข์เสียสายาปุญญีเปยีลักขันยีเนาะพี่รอနိုင်ငံเอกโคลงเวเปยีสุดแล้วมูวาดะดิปอมมาเตยามุชินะနိုင်ငံရေးခလုံးကိုတောင်းတဲ့သူတွေပေါ်မှာတက်ရောက်မှုရှိသလားဆိုတော့ကျမတို့မထင်ပါဘူး UK ပဲ UK ပဲဥပမာအနေနဲ့ပြပါမယ် UK မှာနိုင်ငံရေးခလုံးကိုချောက်ထားသူတွေရဲ့ဟလာချောက်ထားသူတွေအများအပြားရှိတယ်အချိန်ကြာတယ်နော်သို့တော်လည်းပဲမရဘူးဆိုတာတော့မရှိပါဘူးသူတို့ရဲ့စက်မှတ်ထားတဲ့စည်းမျဉ်းစည်းကမ်းနဲ့ညီလို့ရှိရင်ပြပါတယ်အဲ့တော့နိုင်ငံရေးခလုံးကိုနဲ့ပတ်သက်လို့တော့ထိခိုက်မှုရှိမယ်လို့တော့ကျမတို့မထင်ပါဘူးခုဆွေးနွေးသွားခဲ့တဲ့ဒီကတော့ BBC မြန်မာဘက်အရေးစားဌာနနဲ့ Jordan House ဖြစ်ပါတယ်ကျွန်တော်တို့ပါ